mingla ba shin 2023 ခုနှစ်ဇူလိုင်လ18ရက်နေ့ Radio NUG မနက်ခင်းပြည်တွင်သတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်မကတော့ຫນွေဦးမော်ပါဖက်စစ်အကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ဟာလက်ဝေကန်လက်နက်ကိုင်ဖွဲ့တွေကိုကောင်းစွာမထိန်ချုပ်နိုင်တော့ဘူးလို့ယာယီသမ္မတပြောကြားတဲ့အကြောင်းအရာကိုတင်ပြပေးပါမယ်ဖက်စစ်အကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ဟာလက်ဝေကန်လက်နက်ကိုင်ဖွဲ့တွေကိုကောင်းစွာမထိန်ချုပ်နိုင်တော့ဘူးလို့ယာယီသမ္မတဒူဝါလက်ရှိလာကပြောကြားလိုက်ပါတယ်ဇူလိုင်လ16ရက်အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတဒူဝါလက်ရှိလာမှာပြည်သူများထံသို့သတင်းစကားပါဆိုလိုက်ပါတယ်ဖက်စစ်အကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ဟာသူ့ရဲ့လက်ဝေကန်လက်နက်ကိုင်ဖွဲ့တွေကိုကောင်းစွာမထိန်ချုပ်နိုင်တော့တဲ့အပြင်လက်တွေ့မှာလည်းကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့တော်လိုင်းအင်အားစုတွေရဲ့နယ်မြေစိုးမိုးထားနိုင်မှုတွေကို၆ချားတုံလုံးစွာနဲ့တုံ့ပြန်နေတာကိုတွေ့နိုင်ပါတယ်လို့ဆိုပါတယ်လက်ရှိမှာပြည်သူစစ်နဲ့နေသားဆောင်တပ်ဖွဲ့များကလည်းစစ်ကောင်စီကိုပြန်လည်တိုက်ခိုက်နေပြီလို့သိရပါတယ်ပြည်သူခုခံတွန်းလှန်စစ်ကာလအတွင်းမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့များနဲ့တိုင်းဒေသတော်လိုင်းအင်အားစုများပူးပေါင်းတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင် 3,000 ကျော်သေဆုံးခဲ့ပါတယ်ရှင်နိုင်ငံရေးအကျဉ်းသားများအလုံးမိသားစုနဲ့တွေ့ဆုံခွင့်ရပြီးလိုအပ်သောစေဝါနဲ့စားတောက်ဆိုင်ရာစောင့်ရှောက်မှုများရရှိရန်ခွင့်ရရှိတယ်လို့ဆိုလိုက်တဲ့အကြောင်းအရာကိုဆက်လက်တင်ပြပေးပါမယ်။နိုင်ငံရေးအကျဉ်းသားများအလုံးမိသားစုနဲ့တွေ့ဆုံခွင့်ရပြီးလိုအပ်တဲ့စေဝါနဲ့စားတောက်ဆိုင်ရာစောင့်ရှောက်မှုများရရှိရန်ခွင့်ရရှိတယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာဆဆာကဆိုပါတယ်။ Agency သတင်းဌာနကို NGPP ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဒေါက်တာဆဆာကပြောကြားခဲ့တာပါ။အကျဉ်းသားများအလုံးဟာ၎င်းတို့ရဲ့အခြေအနေများမိတို့ပင်ရှိစေကောင်းမူ၎င်းတို့၏မိသားစုများနှင့်မဆစ်ပြန်နိုင်ပြီးလိုအပ်သောစေဝါနှင့်စားသောက်ဆိုင်ရာစောင့်ရှောက်မှုများရရှိရန်အခွင့်အရေးရှိကြောင်းလေးပေးဖော်ပြရန်မှအရေးကြီးပါသည်မြန်မာစစ်တပ်ကဒီအခြေခံလူခွင့်ရေးတွေကိုလေးစားမှုမရှိုံနဲ့မကဘဲသူတို့ကိုကြမ်းတမ်းစွာချိုးဖောက်ခဲ့တာပါလို့ဝန်ကြီးကဆိုပါတယ်2022ခုနှစ်စစ်တပ်အာဏာသိမ်းချိန်မှာ2023ခုနှစ်ဇူလိုင်လ14ရက်နေ့ထိတိုင်ဖမ်းဆီးခံခဲ့ရသူစုစုပေါင်း 23,850 ဦးရှိပြီးအဲ့ဒီမှာ19,495 ဦးမှာထိမ့်သိမ်းခံရဆဲဖြစ်ကထိမ့်သိမ်းခံရသူများအနက်မှ 6,843 ဦးမှာထောင်ဒဏ်ချမှတ်ခြင်းခံထားရပါတယ်ရှင်။ဘင်္ဂလားဒေ့ရှ်မှရိုဟင်ဂျာများနေရပ်ပြန်ပို့ရသည့်ဆန္ဒအလျောက်ဘေးကင်းရန်နဲ့ဂုဏ်သိက္ခာရှိပြီးရေရှည်တည်တံ့ရမည်ဟုရှင်းလင်းထားတော်လဲ။တိမတ်ပြုရန်ပြက်ကွက်နေဆဲဖြစ်တဲ့ဆိုတဲ့အကြောင်းအရာကိုဆက်လက်တင်ပြပေးပါဦးမယ်။ဘင်္ဂလားဒေ့ရှ်မှရိုဟင်ဂျာများနေရပ်ပြန်ပို့ရေးဟာဆန္ဒလျောက်ဘေးကင်းရန်နဲ့ဂုဏ်သိက္ခာရှိပြီးရေရှည်တည်တံ့ရမည်ဟုရှင်းလင်းထားပေမဲ့အတိမတ်ပြုရန်ပြက်ကွက်နေဆဲဖြစ်တယ်လို့ NGO လူခွေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကဇူလိုင်16ရက်က Twitter မှာရေးသားထားပါတယ်။မြန်မာနိုင်ငံရှိရိုဟင်ဂျာရေး HRC53 ဆုံးဖြတ်ချက်ကို NGO မှကြိုဆိုပါတယ်။ဘင်္ဂလားဒေ့ရှ်မှရိုဟင်ဂျာများနေရပ်ပြန်ပို့ရေးသည့်ဆန္ဒလျောက်ဘေးကင်းရန်ကုန်းသိက္ခာရှိပြီးရေရှည်တည်တံ့ရမည်ဟုရှင်းလင်းထားတော်လဲအဆိုပါအခြေအနေများသည့်ယခုချိန်ထိမရှိသေးကြောင်းအတိမတ်ပြုတ်ရန်ပြက်ကွက်နေပါတယ်လို့ဝန်ကြီးကဆိုပါတယ်။2019ခုနှစ်တွင်မောင်နှောဒေသရှိရဲကင်းစခန်းများတိုက်ခိုက်ခံရပြီးနောက်စစ်တပ်ကရဲသားများကိုတပ်ဖြတ်၍နေအိမ်တွေကိုမီးရှို့ရာရိုဟင်ဂျာ9သိန်းကျော်ကဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးသွားခဲ့ရပါတယ်ရှင်။တရားရေးဌာန၏လုပ်ငန်းတာဝန်များဟာဖက်ဒရယ်စနစ်ရဲ့ရှေးပြေးတာဝန်များဖြစ်တယ်လို့ဆိုတဲ့အကြောင်းအရာကိုလည်းတင်ပြပေးပါမယ်။ဇူလိုင်15ရက်မှာကျင်းပတဲ့ဂျာကာလတရားစီရင်ဆိုင်ရာဦးစီးဌာနနဲ့မြို့နယ်တရားရုံးများမှတရားသူကြီးများနဲ့တွေ့ဆုံဆွေးနွေးတဲ့အစည်းအဝေးမှာတရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးကတရားရေးဌာန၏လုပ်ငန်းတာဝန်များဟာဖရက်စနစ်ရဲ့ရှေးဘေးတာဝန်များဖြစ်တယ်လို့ဆိုပါတယ်။အမိုဂျင်နေဖြင့်သုံးချောင်းထောက်စနစ်ပြန်လည်အကောင့်ထပ်ဖို့ဆောင်ရွက်ရာတွင်ကာကွယ်ဝန်ကြီးဌာနပြည်ထောင်ဝန်ကြီးဌာနတို့နှင့်နီးနီးကပ်ကပ်ဆောင်ရွက်ရမည်ဖြစ်ကြောင်းတရားရေးဝန်ကြီးဌာန၏ရှေ့တန်းတွင်တရားစီရင်လုပ်ငန်းများလှုပ်ဆောင်နေသည့်တရားသူကြီးများဥပဒေတာဝန်ခံများကျင်းဦးစီးဌာနတာဝန်ရှိသူများတရားမျှတမှုလုပ်ငန်းများဆောင်ရွက်ရာတွင်ကြီးမားသည့်တာဝန်များကိုဆောင်ရွက်နေကြရာအင်မတန်မှမွန်မြတ်သည့်လုပ်ငန်းဖြစ်ပြီးလေးစားပွဲရာကောင်းကြောင်းလို့ဖြစ်၍တရားရေးဌာန၏လုပ်ငန်းတာဝန်များအနေဖြင့်ဖရက်စနစ်ကိုသွားပြီးရှေ့ပြေးတာဝန်များဖြစ်ကြောင်းဝန်ကြီးကဆိုပါတယ်။စီဝေးတို့တရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးရဲရန်တွဲဝင်ဦးမင်းနောင်ခိုင်ညွန်ကြားရေးမှူးချုပ်နှင့်တာဝန်ရှိသူများမြေပြင်တရားရုံး28ရုံးမှမြို့နယ်တရားသူကြီးများဆက်သွေးတာဝန်ခံများတက်ရောက်ခဲ့ကြပါရဲ့ရှင်။ညောင်လေးပင်ခရိုင်ရွှေချင်းမြို့နယ်အတွင်းစစ်ကောင်စီတပ်များကြောင့်ကျေးရွာပေါင်း16ရွာမှပြည်သူလူထုစုစုပေါင်း 14,118 ဦးဘေးလွတ်ရာသို့ထွက်ပြေးတင်းရှောင်နေရတဲ့အကြောင်းအရာကိုတင်ပြပေးပါဦးမယ်။ညောင်လေးပင်ခရိုင်ရွှေချင်းမြို့နယ်အတွင်းစစ်ကောင်စီတပ်များကြောင့်ကျေးရွာပေါင်း16ရွာမှပြည်သူလူထုစုစုပေါင်း 14,118 ဦးမှဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရတယ်လို့ဇူလိုင်16ရက်မှာ KNU ကအသိပေးဖော်ပြပါရယ်။ KNU ကမြို့သားစီယုံကော်တူးလေအုပ်ချုပ်နယ်မြေ
Yang living kain jamahato, shijim yunere, another jamasic gauzi day, kamaya nasene, kalaya ne chowli, damyai, lukuye chopa mumyane, sit down to winyao la mumyata, pido to udaya shibito u pansi kayaga, ne dolo piasi debye, jayabo set chowyama pido ludu suzuwa, the thongly round the other set konoma, the belu yado tabi den shao niali at shirelu suvare.2023ခလာရနှစ်6လေးသည်ပိန်းစလုံစခန်းမနေရွေးချောင်းအင်းကျေးရွာနှင့်ကောင်းမဲသူကျေးရွာအတွင်းသို့လက်နက်ကြီးနှလုံးပစ်ခတ်ခဲ့ပြီးရင်းပစ်ခတ်မှုကြောင့်စိုက်ပျိုးမြင်နေရနေငယ်ပျက်စီးခဲ့တယ်လို့ဆိုပါတယ်2023ခုနှစ်ဇူလိုင်လဆန်နေရနေ့တွင်ခလာရနှစ်6လေးသည်ခွေးကုန်းကျေးရွာချောင်းအင်းကျေးရွာနှင့်ကောင်းမဲသူကျေးရွာအတွင်းသို့လက်နက်ကြီးရှစ်ဆက်တစ်မမ300ပစ်ခတ်ခဲ့ရာဆိုပါလက်နက်ကြီ
Sikam Chao Se မမလက်နက်ကြီးဖြင့်အင်ဘတ်ကျေးရွာစတင်ကြောင်းသို့နှစ်ချက်ကြားရောက်ရာပြည်သူတို့ဦးပွဲချင်းမိသေးဆုံးရတဲ့ကြောင်းရာကိုလည်းတင်ပြပေးပါမယ်။ခင်းဦးမြို့နယ်အင်ဘတ်ကွေ့တပ်ဆွဲထားတဲ့ဂျမတ်စစ်ကောင်စီများမှ60မမလက်နက်ကြီးဖြင့်အင်ဘတ်ကျေးရွာစတင်ကြောင်းသို့ နှစ်ချက်ကြာရောက်ရာပြည်သူ့အုပ်ပွဲချင်းမိသေးဆုံးတဦးထိခိုက်ဒဏ်ရာရရှိတယ်လို့သိရပါတယ်လို့ဆိုပါတယ်။နီနာဝင်းကြည်ရှိပြည်သူများနဲ့တော်လင်းရဲ့ပေါ်များအထူးဂရုစိုက်ကြဖို့ခင်ဦးKUPDF ကအသိပေးထားပါတယ်ရှင်။ရင်းချန်နဲ့ထိန်ပန်းနဲ့ရွာတကြားမှာစစ်ကူလာတဲ့ဂျမတ်စစ်တပ်မိုင်းဆွဲတိုက်ခိုက်ခံရပြီး19ဦးခန့်ထိခိုက်သေးဆုံးတဲ့သတင်းကိုလည်းတင်ပြပေးပါမယ်။ရင်းချန်နဲ့ထိ
ဇူလိုင်16ရက်မနက်8:20ကတောင်မိုးရွာနီးမှာအင်အား20ခန့်မှစစ်ကောင်စီတပ်ကို MGN-35နဲ့ဘူးစက်ကားတို့အဖွဲ့စောင့်ကြိုတိုက်ခိုက်ခဲ့ပါတယ်စစ်ကူလာတဲ့ကားနှစ်စီးကိုထိမှန်တဲ့ရွာသစ်ကြားမှာ16လုံးမိုင်းဆွဲခဲ့ရာစစ်ကောင်စီဘက်ကစစ်ခုနှစ်ဦးကသေဆုံးခဲ့တယ်လို့သိရပါတယ်ရင်းကျက်နဲ့ဟာစစ်ကောင်စီတပ်များနယ်မြေစိုးမှုမှုရရှိရေးလှုံ့ဆော်နေရတဲ့နေရာဖြစ်ပြီးလုံခြုံရေးအများပြားနေတာလှုံ့ရှားသွားလာလေရှိတဲ့နယ်မြေလည်းဖြစ်ပါတယ်ရှင် တနင်္လာနေ့မြို့နယ်နေဆက်ကုံသွေးလမ်းမိုင်းဖြစ်တဲ့ထုံခမောရောင်နေဆက်ကုံသွေးလမ်းကိုခီးသွားလာခွင့်ယာယီပိတ်သိမ်းလိုက်တဲ့တရင်ကိုတင်ပြပေးပါမယ်။တနင်္လာနေ့မြို့နယ်နေဆက်ကုံသွေးလမ်းမိုင်းဖြစ်တဲ့ထုံခမောရောင်နေဆက်ကုံသွေးလမ်းကိုခီးသွားလာခွင့်ယာယီပိတ်သိမ်းလိုက်တယ်လို့ဇူလိုင်16ရက်မှာပြည်သူ့ကာကွယ်ရေးအဖွဲ့တနင်္လာနေ့မြို့နယ်ကအသိပေးကြေညာပါတယ်။ထုံခမောရောင်လမ်းပေါ
ဒီဘေးပန်ကြားထားပါတယ်ရှင်ခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတော့မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ရှင်